ရင်နာမြေရဲ့လေပြည့်သွေးတဲ့ကြောင်းတော်ကြီးစီခြေချခဲ့တာမနေ့ကလိုပါပဲလားနိုင်ရန်ဟောင်းတွေကြားမှာငါတို့နှစ်ဦးလေးနှစ်တာခရီးကိုအတူတူရှောက်ခဲ့ကြပညာရှာရင်မြတ်တာတွေလည်းပွင့်လန်းခဲ့တယ်ကောင်းခွင့်ပြမလန်းရှောင်ရင်နေလက်ချစ်ချိန်လုံးအနာဂတ်တွေတူတူရက်ခဲ့ဖူးစာကုန်းရဲ့အမြင်ကနေကြည့်လိုက်ရင်ငါတို့ရဲ့ကပါလေးကတိတ်ကိုလှပလို့အိုးရင်နှချောင်းတက်ကတိုးကြီးရဲ့အမတ်တရားတွေချမ်းရံထားတဲ့နေရာလေးပါပဲဖူးစာကုန်းမှာချစ်ရလူခဲ့အချိန်တွေအခုတော့လွမ်းစရာပုံပြင်တပုတ်ဖြစ်ခဲ့ပြီဘွယ်နင်းတဲ့ပင်ပြီးဆုံးတဲ့တနေ့ငါတို့နှစ်ယောက်ရဲ့လမ်းခွဲဟာစတင်ခဲ့တယ်ငါတို့နှစ်ယောက်ရဲ့လမ်းခွဲဟာစတင်ခဲ့တယ်လေးနှစ်တာဆိုတဲ့အချိန်ကာလကခဏလေးပါလားပွဲဝစ်စုံလေးတွေနဲ့တက်ပုံရိုက်ခဲ့တာနောက်ဆုံးအချိန်ပဲရင်ဘတ်ထဲမှာကြောင်းကြီးကိုလွမ်းတယ်မင်းနဲ့ခွဲခွာရတာကပိုလို့နာကျင်ရတယ်ဝါဆိုပန်းတွေပွင့်ချိန်တိုင်းငါတို့ဆုံခဲ့တဲ့နေရာလေးတွေအခုတော့ချောက်ကပ်ပြီးချမ်းရစ်ခဲ့ပြီကျမရဲ့စိတ်ခိုင်းမှုနဲ့ဝေးကွာသွားခဲ့ပြီမဲ့ရင်နာမြေရဲ့ညနေခင်းတွေတိုင်းမှာပူဇာကုန်းပေါ်ကငါတို့ရေတံတွေကိုလီပြေထဲမှာပြန်ချနေမိသေးတယ်နှုတ်ဆက်ပါတယ်ကြောင်းတော်ကြီးရဲ့နှုတ်ဆက်ပါတယ်ငါသိချင်ရတဲ့သူလေးရဲ့လေးနှချောင်းရဲ့မြေသားမှာထာဝရအိုးချမ်းရင်